Hello, အားလုံးပဲမင်္ဂလာပါ။ဒီကနေ့ကကျွန်တော်တို့ကျွန်တော် channel ကနေပြီးတော့ Christmas channel တဲ့ပုံကိုကျွန်တော်တို့ဂီတာ solo လေးကိုကျွန်တော်တို့ internet solo လေးကိုကျွန်တော်ယူယူလေးတီထားတဲ့ခြင်းတဲ့ပုံဖြစ်တဲ့ review လုပ်ပေးခြင်းဖြစ်ပါတယ်။ဆိုတော့ခြင်းလေးကအေးအေးလေးဖြစ်တဲ့ Christmas ခြင်းဆိုတော့အလုံးသားထဲမွေးဖွားစေကဆိုတဲ့ခြင်းလေးဖြစ်တဲ့ internet solo ပါလေးကိုကျွန်တော်တို့ရှင်းပြတော့မှာဖြစ်ပါတယ်။ကျော်ပြီဆိုတော့ဒါလေးတီချာတော့ပြကြပါ इना अकिस्मा ला इना अकिस्मा ला नलुंग सिम सुवा सोसा इन अची हॉस्पिटल ला ये इना सोलो के हम नी थाना पे चित वाले म असपेन लोम छम मुन ये छिमा मा जा मा लो ये या इंटोले सोलो दिन तुम खत रिव्यू बोल ना छवा ये ले ओके ita pen ya se pe lai ta bo sha si ti pa ha pa le a lom te ya a thu mi te khal ni ting le ke ma a to ki po la yo tim ko che ka sa na ka le kho ye ena ba se ne se ding ma ki sa ki ye ngos pe lam te ma ki tum tum ye oi ma ma gi ta do mi in ju se ye oi ma ma ye gi so ne ya okay pa na ya Gidim ana. solo ပါမှာပိုက်ကိုကျွန်တော် keyboard နဲ့တီးထားတယ်အတူတူကဂီတာနဲ့တီးထားတယ်နော် solo ဆက်စပေါ်နေပေါ့နော် Oh,
နာကိုဆလိုမိုရှင်နဲ့ပြန်ပြမယ်ဒေါ်အဲ့ဒီအေရဲ့ဆော်နဲ့ဒီလိုOkay, see you on the next one. Bye.